လာပါကျွန်တော်ဒီနေ့ကျွန်တော်တို့လူတွေအများကြီးစားသုံးနေတဲ့ဒီပြည့်ကျိုးဆိုတဲ့ဟာကိုကျွန်တော်ပြည့်မှာခြောင်တဲ့အရာလေးတွေကိုကျွန်တော်တို့ပြောပြပါမယ်ပြည့်မှာဒီကခြောင်တဲ့နေရာကလူတွေပြည့်စားပြီးလို့ရှိရင်ဇကြိုတက်တယ်ဇကြိုတက်တယ်နဲ့ပြောတာအခြားကြောင့်မဟုတ်ပါဘူးသူ့ရဲ့ဒီမှာပါကျွန်တော်တို့ပြည့်တကောင်ဖားနေတာဒီမှာဒီအထီးလေးတွေရှိပါဒီထုတ်လေးတွေကကျွန်တော်ကနီးစီးစီးအနံ့ကြီးနံပါတယ်ဒီဟာတွေကလူတွေကို poison ဖြစ်နေပါအစိတ်ဖြစ်နေပါတယ်ကျွန်တော်တို့ရဟိုင်းမှာဆိုလို့ရှိရင်ဒီဟာတွေကိုဖေးပြီးမှစားရပါတယ်။ဗိတ်သေးကဥတွေကိုနှုတ်ပြီးမှစားရပါတယ်ကျွန်တော်တောင်းတင်ပြပါမယ်။ဟုတ်ကဲ့ကျွန်တော်တို့ဒီမှာပြီးကိုစားစီပြီဆိုတော့ကျွန်တော်ဒီနေရာမှာဒီလိုရှိရရှုပ်လေးကိုနှုတ်ပြရပါဒီမှာရှိချိုးလေးထွက်လာပါတယ်။ဒီဟာတွေကိုလုံးဝမစားသင့်ပါဘူးခင်ဗျ။ဒီမှာတရားကြည့်ပါ။ဒီဟာဒါဥမဟုတ်ပါဘူးเนาะဒါပြီးရရှိလို့ခေါ်ပါတယ်။သူရဲ့ဒီဟာတွေကိုစားလို့ရှိရင်ကျွန်တော်တို့ကဇက်ကြိုးတက်တယ်ကောင်းကိတ်တယ်အဲ့လိုမျိုးလည်းအများကြီးဖြစ်တတ်ပါတယ်နောက်တစ်ခုကလည်းမကျန်သေးပါသေးတယ်ဆက်ရလိုက်ရအခုလာဒီမှာပါသူရဲ့ခေါင်းရိုးမှာပါပါတယ်ဒီအထုပ်လေးပါဒီအထုပ်လေးကအန်ဒီများပါတယ်သူတွေကိုကောင်းကိတ်စေတယ်ကောင်းမှုစေတယ်ဆိုတာပြီးစားပြီးတော့ဇက်ကြိုးတက်တယ်ကောင်းကိတ်တယ်ကောင်းမှုစေဆိုတာဒီအချီးရည်နဲ့ဆိုင်ပါတယ်ဒီမှာပါဒီအချီးရည်ပါဒီအချီးရည်ပြည့်အချီးရည်ပါဒါမျိုးအလုံးလေးတွေပါသူကကြီးကညစ်စီစီတားနေပါတယ်အဲကြောင့်ပရိတ်ကိုကျွန်တော်တို့စားတဲ့အခါဗိတ်ကျိုးမှာဒီပါဒီသူ့ရဲ့ဖန်ပိုင်းလေးမှာဒီဟာလေးစစ်ထုတ်လောက်တန်းနဲ့ဒီမှာချီကျိုးကြီးထွက်လာပါတယ်ဒါရုံရာကောင်းပါလားမြတ်ညာတော့အဖေကျွန်တော်တို့ဗမာပြည်မှာမြင်ရတာကဒီချီကိုမစားပါဘူးဒီဟာကိုလုံးဝရှောင်သန်းပါတယ်ခင်ဗျာဒီဟာကိုလုံးဝရှောင်သန်းပါတယ်ဒီမှာပါဒါပြည့်ရှိပါဖန်ကထွက်တဲ့ချီရပါဒါရုံရာကောင်းပါလားသူ့ရဲ့ခေါင်းမှလည်းကျန်ပါသေးတယ်နောက်တစ်ခုကအဲ့ဒီဘာသာမျိုးလေးပါဒီမှာဒီမျိုးလေးပါအဲ့ဒါကိုခြောင်ပြီးမှကျွန်တော်တို့ရေတန့်ဆန်ပြီးမှစားတတ်ပါတယ်ခင်ဗျာဒါကလူတွေကို poison ဖြစ်စေပါတယ်ကျွန်တော်ဘုဒ္ဓအနေနဲ့ညှဝေတာပါဒီမှာဖန်လေးကိုရှုံးမယ်ချီလေးတွေထွက်လာပါလိမ့်မယ်ဒီအမှန်ဆုံးလို့ရရင်ဒီပြေးကဥအပြည့်ပါသူကဥကဥပြည့်တဲ့အထက်မှာကျန်ခဲ့တဲ့ဒီရှိရဒီမှာနော်အဲ့လေဖေးခေါင်းကဒီလိုမျိုးဘူပေါင်းလေးပေါင်းပါတယ်အဲ့ဒီပေါင်းလေးအောက်မှာရှိထုတ်ပါလေတယ်အဲ့ဒီရှိထုတ်ခဲ့ပြီးမှကျွန်တော်တို့ဒါလိုရေးပြည့်ကလုံးဝတန်းသွားပြီးအထဲမှာသူ့ရဲ့ဥတွေနဲ့အစီတွေပဲကျန်တော့တယ်အဲ့ဒါကိုပဲစားတတ်ပါတယ်အဲ့ဒါမျိုးလုံပြီးတော့ကြော်ပြီးတော့စားကြပါလို့ကျွန်တော်အချင်းပြည့်လို့ပါလေကျေးဇူးတင်ပါတယ်ဒီမှာကျွန်တော်ဒီမှာပြည့်အကောင်100လောက်ကိုကျွန်တော်တန်ပြီးပါပြီသူ့ရှိရထွက်တဲ့ဒီမှာပြည့်ရှိတယ်မကြည့်လိုက်ပါဘူးကျွန်တော်ခေါင်းကိုက်တယ်ဗိုက်နာတယ်ပြည့်စားပြီးတော့哦စကြိုတက်တယ်ဆိုတာဒါကြောင့်ဖြစ်တာပါဒီကလုံးဝမစားတဲ့အရာပါဒါပြည့်ကထက်ဆက်ရှိရပါညသောအားဖြင့်ကျွန်တော်တို့ဒီဘာယူဟမ်းမှာဆိုလို့ရှိရင်ပြည့်ကိုဘာမှမပြည့်တဲ့တိုင်းကြိုကြပါတယ်အဲ့တော့လုံးဝရှောင်ရံဆောင်ရံတင်ပြလိုက်ပါတယ်ကျေးဇူးတင်ပါတယ်